အခုချိန်ဟာအမေရိကန်သမ္မတရွေးကောက်ပွဲမှာရှင်ပြိုင်ရွေးခန့်ကြမယ်သမ္မတလောင်းတွေရဲ့စကားစစ်ထုတ်ပွဲရသည်ဖြစ်ပါတယ်။စကားစစ်ထုတ်ပွဲတွေဟာနိုင်ငံရေးဇက်ခုံမှာနောက်ပိုင်းကျမှပေါ်လာတာဖြစ်ပေမဲ့သမ္မတကိုရွေးကောက်တဲ့လုပ်ငန်းစဉ်မှာတော့အရေးတကြီးအခန်းကဏ္ဍမှာပါဝင်နေတာပါ။ကိုငင်းချင်းကဆက်ပြီးရှင်းပြမှာပါရှင်။ပထမဦးဆုံးသမ္မတစကားစစ်ထိုးပွဲတွေကိုအထက်လွှတ်တော်အမတ်ဂျွန်ကနေဒီနဲ့ဒုတိယသမ္မတရစ်ချတ်နစ်ဆင်တို့အကြား1969ခုနှစ်ထွေထွေရွေးကောက်ပွဲမှာကျင်းပခဲ့တာပါ1964 1968 1982ခုနှစ်တွေမှာတော့စကားစစ်ထိုးပွဲမရှိပါဘူး1986ခုနှစ်ကစပြီးတော့အထွေထွေရွေးကောက်ပွဲတိုင်းစကားစစ်ထိုးပွဲနှစ်ခါသို့သုံးခါကျင်းပခဲ့ကြတာပါပရိသတ်ကလည်းများပါတယ်2016ခုနှစ်မှာတော့84တန်းနဲ့1980ပြည့်နှစ်တွေမှာတန်း80ကျော်ရှိပါတယ်။ဖီအားတွေအောက်ကသမရလောင်းတွေကိုနိုင်ငံသားတွေအနေနဲ့အကဲဖြတ်နိုင်တယ်လို့တခါတလေမှာတော့သမိုင်းတွေနဲ့အမားတွေကိုတတ်သိအဖြစ်မြင်ကြရတာပါ။ There is no Soviet domination of Eastern Europe. မှတ်ရစရာရည်စရာလေးတွေလည်းပါတတ်ပါတယ်။ You mentioned the Navy for example and that we have fewer ships than we did in 1916. Well Governor, we also have fewer horses and bayonets.because the nature of our military အမမဟုတ်ဤပညာပိုင်းချွေရွေးမှုတွေပါ1986စကားစစ်ထိုးပွဲမှာအတန်ပိုင်းဆိုင်ရာချွေရွေးမှုတွေဖြစ်ပြီးသမရလောင်းတွေ28မိနစ်လောက်ဒီတိုင်းရက်နေခဲ့ရပါတယ်ဒါရီအလုံးအေးပါပါတယ်စကားစစ်ထိုးပွဲကလုံးရက်တွေဟာမဲဆန္ဒရှင်တွေရဲ့စိတ်ကိုပြောင်းစေနိုင်တယ်လို့စစ်တမ်းတွေအပေါ်တက်ရောက်မှုတွေရှိပြီးတော့ငွေကြေးဈေးကွက်တွေကိုလည်းလှုပ်ရှားစေပါတယ်ခင်ဗျာ